ဘုဒ္ဓဘာသာကလျာဏယူဝအသင်း YMBA ရဲ့ကြညာချက်အထုတ်ပြုတ်ပြီးလူမှုကွန်ရက် Facebook စာမျက်နှာမှာဖြန့်ဝေခဲ့တဲ့ဆိုတဲ့ဒီမိုစိတ်ဖွာအကောင့်ပန်ရှင်ကိုပဇွန်တော်မျိုးမရက်စကန်မှာဆက်တွေ့ရေးဥပဒေပုံမှ66ကာကြီးနဲ့အမှုဖွင့်ထားတယ်လို့တက်ဆိုင်ရာရက်စကန်ကနေစုံစမ်းသိရှိရပါတယ်ဒီမိုစိတ်ဖွာအကောင့်ပန်ရှင်ဖြစ်သူကိုဘုဒ္ဓဘာသာကလျာဏယူဝအသင်း YMBA ရဲ့ဥက္ကရာဖြစ်သူကနေပဇွန်တော်ရက်စကန်မှာဇူလိုင်လ၁၀ရက်နေ့ကဆက်တွေ့ရေးဥပဒေပုံမှ66ကာကြီးနဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ် လတ်ရှိမှာအဲ့ဒီအကောင့်ပိုင်းရှင်ဖြစ်သူကိုဖော်ထုတ်နိုင်ဖို့ရဲတပ်ဖွဲ့ကစုံစမ်းမှုတွေလှုပ်ဆောင်နေတယ်လို့သိရပါဗါး။အဲ့ဒီအမှုဖြစ်စတဲ့ပတ်သက်ပြီးတော့ပဇွန်တော်မျိုးမှရဲစခန်းကစကမ်းမှုဖြစ်သူဒူရဲမူးတိန်းထုံးအောင်ကအခုလိုပြောကြားခဲ့ပါဗါး။ဒီဘုဒ္ဓဂရဏယွဟာတင်ရမြို့ထောက်ခံရှင်ရှိတဲ့စာစာသားတွေပေါ့။အဲ့ဒီဟာကိုသူ့အတူရေးတင်ပြီးတော့အဲဒီဘုဒ္ဓဂရဏယွဟာတင်ရဲ့တတိယအတုလီပိုင်းနဲ့"သာကူးမမဟုတ်ဘဲငါ့ညီရဘယ်လိုလုပ်ဘယ်လိုကူ"ပြောရတယ်ငါတို့ရဲလို့ဒုံလုံးပြီးရတော့ တော်တယ်လုပ်ငန်းတွေလှုပ်နေတာပေါ့ဒီမိုစိတ်ဖွာအကောင့်ကနိဗုဒ္ဓဘာသာကလျာဏယုဝ YMBA အသိဉာဏ်ချုပ်သဘောထားချိန်ညာချက်6မြန်ဆောင်2016ခုအတူပြုတ်လောက်ပြီးတော့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးဖြိုးမင်းသိန်းတီဗုဒ္ဓဘာသာတာနာစောင့်ရှောက်ရေးအဖွဲ့အတစ်ခုဖြစ်တယ်မဘာသာအဖွဲ့ကြီးအား၃ဂျိန်တိုင်ဝစီကန်နဲ့ဖြက်စည်းဖို့စ조사ခဲ့ပါတယ်ဦးဖြိုးမင်းသိန်းရဲ့အပြုမှုပြောဆိုဟာတိက္ခာမဲ့တဲ့အပြင်ဒီမိုကရေစီစနစ်နဲ့စန့်ကျင်နေပြီးလူမှုအဖွဲ့အစည်းအားလုံးကိုစိန်ခေါ်နေခြင်းဖြစ်တယ်လို့ YMBA က မရှိပါရဲလို့ကြီးသားထားပြီးအခြားအကြောင်းအရာတွေနဲ့အတူလူမှုကွန်ရက် Facebook စာမျက်နှာမှာဖြန့်ဝေခဲ့တာဖြစ်တယ်လို့သိရပါဗျာ။